ဒီကနေ့ဗီဒီယိုရဲ့အကြောင်းအရာကတော့မလေးရှားနိုင်ငံရဲ့ tourist e visa ကြောင့် share လုပ်ပေးချင်ပါတယ်ဒီမလေးရှားနိုင်ငံကိုက visit အနေနဲ့သွားကြည့်တယ်ဆိုလို့ရှိရင် foreigner တယောက်အနေနဲ့ဒီ tourist e visa ကို apply လုပ်ရမှာဖြစ်ပါတယ်ဒီ tourist e visa ကိုဘယ်လို apply လုပ်လို့ရနိုင်လဲမိမိဘာသာဖုန်းဖြင့်တလကား laptop ဖြင့်တလကား online systems နဲ့ပြည်ဒီ tourist e visa ကိုအလွယ်တကူ apply လုပ်လို့ရပါတယ်ရည်ရွယ်ချက်ကပေါ့နော်ဒီ Singapore Country မှာ work permit export ကိုတော်တော်များတွေကိုကမလေးရှားနိုင်ငံကို visit နေနဲ့သွားချင်တယ်ဆိုလို့ရှိရင်ဒီ tourist e visa ကိုမိမိဘာသာမိမိonline systems နဲ့ပြည်အလွယ်တကူရှောက်လို့ရတယ်ဆိုတာကိုမရင်းနှီးသေးတဲ့သူတွေတွေ့အဓိကရည်ရွယ်ပြီးတော့ create လုပ်လိုက်ရခြင်းဖြစ်ပါတယ်ကဲလောက်စားရမယ့် process စစ်အသေးစိတ် details ကိုtutorial နဲ့တကွာ share လုပ်သွားပေးပါမယ်Google ရဲ့ search bar မှာ official Malaysia visa လို့ရိုက်ပြီး search လုပ်ဒီမှာတွေ့ရတဲ့ official Malaysia visa ကို click လုပ်ဒီကြားလာတဲ့ page မှာတွေ့ရတဲ့ logo ပုံရဲ့ဒီလိုတွေ့နေရတဲ့ page ရဲ့ background က Malaysia Country ရဲ့ government website ဖြစ်ပါတယ်ကိုကဒီ website ကနေပြီး visa ကိုတစ်ခါမှ apply မလုပ်ဖို့သေးဘူးဆိုရင် I'm new apply ကို click လုပ်ပြီး visa process ကိုစပါမယ်ဆိုတော့ I'm new apply ကို click လုပ်ပြီးဒီကြားလာတဲ့ page ထဲမှာအရေးအဆုံးလုံးဆိုင်မှာ process 3ခုတွေ့ရလိမ့်မယ် registration current local address ရဲ့ login information ဒီ3ခုကိုမှတ်ကန်စွာဖြည့်ပေးကိုယ့်ရဲ့ name surname နဲ့ family name ရှိရသူတွေဖြည့်စရာမလိုပါဘူး nationality Myanmar ကိုယ့်ရဲ့ passport number male or female ကိုယ့်ရဲ့ date of birth ကိုမှတ်ကန်စွာဖြည့်ပေးဒီ current local address မှာကိုယ့်ရဲ့ခုလက်ရှိနေထိုင်နေတဲ့ကိုယ့်ရဲ့လိပ်စာကိုအတိအကျရေးပေးကိုယ့်လိပ်စာရဲ့လမ်းအောင်မယ် postal code ကိုနေထိုင်တဲ့ city ကိုနေထိုင်နေတဲ့ country ကိုယ့်ရဲ့ phone number ဒါကိုယ့်ရဲ့ email address ရဲ့ email ရဲ့ password ကို reconfirm ပြန်လုပ်မယ်ဒီမှာတွေ့ရတဲ့သူပေးထားတဲ့ one type password 6လုံးကိုမှတ်ကန်စွာရေးပေး register ကို click လုပ် register လုပ်ပြီးတာနဲ့ Malaysia E visa နေပြီးတော့ဒီလို email တစ်စောင်လက်ခံရရှိပါလိမ့်မယ် Your visa account has been created successfully here ကို click လုပ်ကိုယ့်ရဲ့ email address email ရဲ့ password ပေးထားတဲ့ one type password 6လုံးကိုမှတ်ကန်စွာရေးပေးဒီကြားလာတဲ့ list of application page ထဲမှာ e-visa နဲ့ပတ်သက်တဲ့ information update တွေကို visa immigration ကနေပြီးတော့ white out လုပ်ထားပြီးတော့တွေ့ရလိမ့်မယ်။ကိုယ့်ရဲ့ visa approve ဖြစ်ပြီဆိုလို့ရှိရင်ဒီ application status ရဲ့နေရာမှာ approve ဆိုပြီးတော့ notification ပြပါလိမ့်မယ်။ apply now click လုပ် proceed click လုပ်ဒီ visa 5မျိုးထဲမှာကိုက Malaysia Country ကို visit နဲ့သွားမှာဖြစ်တဲ့အတွက် tourist visa ကို click လုပ် proceed ကို click လုပ်ပေးဒီ page က e-visa ကို apply လုပ်ရမယ့် page ဒီ page ထဲမှာ application file ကိုဖြည့်ထားတဲ့ personal details တွေကို preview ပြန်လုပ် copy ဖြည့်ပြီးဆိုလို့ရှိရင်နောက်ဆုံးဆက်အနေနဲ့ visa application fee ကြီးပေးသွင်းရမယ် payment method ဒီ process 3ခုကို step by step details copy ဖြစ်အောင် proceed လုပ်ရပါမယ်မိမိရဲ့ photo passport ကို upload လုပ် travel document နဲ့ပတ်သက်တဲ့ details အချက်လက်ကိုဒီနေရာမှာပြည့်စုံအောင်ဖြည့်ပေး
address flight ticket ကို select document နေပြီးတော့ click လုပ်ပြီး upload လုပ်မယ် accommodation PDF ESPA နဲ့ work permit ကိုင်ဆောင်ထားတဲ့သူတွေကြတော့မိမိရဲ့ card ကို scan ဖတ် PDF လုပ်ပြီး select document click လုပ်ပြီး upload လုပ်ပေးကဲ photo ရဲ့လိုအပ်ချက်တွေအားလုံးဒီမှာအသေးစိတ်ရှင်းပြထားပါတယ် photo ရဲ့ size wide က 35mm height က 50mm ရှိရပါမယ် visa ရှောက်တဲ့သူတော်တော်များများ photo studio မှာသွားရိုက်ကြပါပေါ့နော်တကယ်လို့ဆိုင်မှာသွားရိုက်ဖို့အချိန်မပေးနိုင်တဲ့သူတွေ photo ကိုဖုန်းနဲ့ကိုရိုက်ပြီးမိမိဘာသာ photo visa photo တွေ edit လုပ်ချင်တဲ့သူတွေအတွက်ဘယ်လိုလွယ်ကူတဲ့ application မျိုးသုံးရမလဲဘယ်လို edit လုပ်ရမလဲဆိုတဲ့ detail အသေးစိတ်ကိုနောက်ဗီဒီယိုတစ်ခုမှာတည်တတ် share လုပ်သွားပေးပါမယ်ဒီမှာ photo ရဲ့ requirement ဆိုပုံလေးနဲ့ example လေးပြထားပေးပါတယ် face က clear ဖြစ်နေရမယ် photo ရဲ့ height က 50mm wide က 35mm photo ကသေးတာစောင်းတာဝင်ဝါးတာတွေမဖြစ်ရဘူး select file click လုပ်ပြီး upload လုပ်မယ်ကို upload လုပ်လိုက်တဲ့ photo ကတခုခု miss out ဖြစ်နေမယ်သူပေးထားတဲ့ requirement တွေမကိုက်ညီဘူးဆိုလို့ရှိရင်ဒီ government website နေပြီးတော့ notification လေးပြပါလိမ့်မယ်ဒီမှာဆိုလို့ရှိရင် doesn't have special character space ဆိုလိုတဲ့သဘောကဒီ save ထားတဲ့ photo ကို name ပေး name တစ်ခုခုပေး space bar တစ်ချက်ချပေးရပါမယ်ကဲဒီလိုဆိုလို့ရှိရင်မိမိရဲ့ photo ကိုအောင်မြင်စွာ upload လုပ်ယူသွားပြီဖြစ်ပါတယ်ပေးထားတဲ့ name ရဲ့ jpg file လေးရဲ့ကိုယ့်ရဲ့ passport ကိုလည်းထိုနည်းတူစွာပဲခုနကလို upload လုပ်ပေးကဲဒီနေရာမှာ travel document ကိုယ့်ရဲ့ passport အသေးစိတ် details အချက်လက်တွေအားလုံးကိုပြည့်စုံမှန်ကန်အောင်တည်တည်ချာချာလေးဖြည့်ပေးဒီ current local address မှာကိုအခုလက်ရှိနေထိုင်နေတဲ့ကိုရဲ့လိပ်စာကိုအတိအကျရေးပေး ESPA နဲ့ work permit ကိုင်ဆောင်ထားတဲ့သူတွေကြတော့မိမိရဲ့ card ကို scan ဖတ် PDF လုပ်ပြီး select document click လုပ်ပြီး upload လုပ်ပေးဒါ work permit card ကို scan ဖတ်ပြီးတွေ့ရှိရတဲ့နမူနာပုံစံပါဒီမှာဆိုလို့ရှိရင်အသေးစိတ် details အကုန်ပါရမှာပါဒီ page ကို PDF ပြောင်းပြီးလို့ရှိရင် upload လုပ်ပေးရပါမယ် click on the next ကဲလိုအပ်တဲ့ document တွေအကုန်လုံးကို upload လုပ်ပြီးသွားပြီ complete ဖြစ်သွားပြီနောက်ဆုံးဆင့်အနေနဲ့ visa fee ကို proceed လုပ်ရပါမယ် payment method ကို click လုပ်ဒီနေရာမှာကို visa fee ပေးဆောင်မဲ့ visa card ရဲ့ personal details အသေးစိတ်ကိုဒီနေရာမှာပြည့်စုံစွာဖြည့်ပေး click on the pay now pay proceed get tourist e-visa fee ဘယ်လောက်ပေးဆောင်ရမလဲဆိုတာကို visa immigration government website ကနေပြီးတော့ဒီမှာ describe လုပ်ထားပေးပါတယ် total Malaysia ringgit
156.4ပေးဆောင်ရပါမယ်ကဲမြန်မာငွေနဲ့ဆိုဘယ်လောက်ပေးဆောင်ရမလဲ money change ကိုတစ်ချက်ကြည့်လိုက်ရအောင်ပေးဆောင်ရမယ့် amount က 156.4 Malaysia to Myanmar ယခုလက်ရှိ HH rate နဲ့ဆိုလို့ရှိရင်မြန်မာကျပ်ငွေ 6000 ကျော်ပေးဆောင်ရပါမယ်ကဲဒေါ်လာနဲ့ဆိုလို့ရှိရင်ဘယ်လောက်ကျမလဲ ringgit to Singapore dollar 45.44 ကိုပေးဆောင်ရပါမယ် click on proceed payment မိမိရဲ့ visa application approve ဖြစ်ကြအောင်ဒီလို email လက်ခံရရှိပါလိမ့်မယ် tourist e visa ကို online system အနေနဲ့ရှောက်တဲ့အတွက် working day အနည်းဆုံး3ရက်ကြာပါတယ်ကိုယ့်ရဲ့ e visa ကို print out လုပ်ဖို့အတွက် visa immigration government website ကို registration လုပ်ထားတဲ့ account နဲ့ login ဝင်မယ် list of application page ထဲမှာကိုယ့်ရဲ့ visa approve ဖြစ်ကြအောင်ဒီလိုတွေ့ရပါလိမ့်မယ်ဒါက approve ဖြစ်ပြီး print out ကို click လုပ်ပြီး print out ထုတ်လို့ရပါပြီ